အခုနောက်ပိုင်းကျွန်တော်တို့ကိုယ့်ရဲ့ဖုန်းကလည်းလင့်နေပြီမဖြစ်မနေဖုန်းအစ်စ်တစ်လုံးရွေးရတော့မယ်ဝယ်ရတော့မယ်ဆိုရင်ဘာဝယ်လို့ဝယ်ရမယ်မသိဘာရွေးလို့ရွေးရမယ်မသိဖြစ်တတ်ကြတယ်အဲ့လိုမျိုးဖြစ်လာပြီဆိုရင်အမြဲတမ်းထည့်ပြီးတော့ကျွန်တော်တို့စဉ်းစားရတာကလည်းဈေးနှုန်းဆိုတာကလည်းရှိသေးတယ်ကိုလိုချင်တဲ့ဓာတ်မျိုးဆိုတာထက်ကိုကဘယ်လောက်ပဲသုံးမယ်ဆိုတဲ့ဟာကိုပို့ပြီးတော့ကျွန်တော်လိုမျိုးစဉ်းစားထားတဲ့သူတွေလည်းများလိမ့်မယ်လို့ထင်တယ်ဥပမာကျွန်တော်ဖုန်းတစ်လုံးကိုဗျာ3သိန်းနဲ့5သိန်းကြားဝယ်မယ်လို့သတ်မှတ်လိုက်ပြီအဲ့လိုသတ်မှတ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့မဖြစ်မနေထည့်စဉ်းစားရမှာကပထမဆုံးအချက်ကအဲ့ဒီဈေးတန်းမှာကျွန်တော်ဘာဖုန်းနေရနိုင်လဲဆိုတော့အရင်ဆုံးရွေးထုတ်ရလိမ့်မယ်ပြီးတော့ဖုန်းဝင်မယ်ဆိုရင်ကျွန်တော်ကဒီအခြေခံအချက်လက်တွေကိုလည်းမေးထားလို့မရဘူးဘာလို့လဲဆိုတော့ဖုန်းဆိုတာနေ့တိုင်းကိုယ်နဲ့အနည်းဆုံးနေရာမှာထိတွေ့နေမဲ့ပစ္စည်းတစ်ခုဖြစ်တယ်နောက်ပြီးတော့ကိုယ့်ရဲ့ personal device တစ်ခုလည်းဖြစ်တယ်ပြောချင်တာကျွန်တော်ဖုန်းတစ်လုံးဝယ်လိုက်ပြီးကိုင်နေပြီဆိုရင်ဒီဖုန်းကကိုယ်ကြိုက်နေဖို့ကိုယ့်ရဲ့ loyal ချက်တွေနဲ့ကိုက်ညီနေဖို့ကိုယ်နဲ့တသားတည်းကြိုက်နေဖို့ကလည်းအရေးကြီးတယ်ပြီးတော့ကျွန်တော်က lifestyle ကိုလည်းထက်တွေ့ရသေးတယ်။ကိုကအိမ်မှာပဲနေတာနားရတူလားအပြင်မှာနေရတူလားပေါ့နော်။ဥပမာပြအိမ်မှာပဲအနေများတဲ့လူကြီးကိုကျွန်တော်ကဖုန်းတစ်လုံးဝယ်ပေးရမှာဆိုပါတော့။သူ့ကိုဝယ်ပေးဖို့အတွက်ကျွန်တော်ဆိုဘာရွေးမလဲပေါ့နော်။ဥပမာသူတို့ထင်တာမြင်တာရှိမယ်ဒီဖုန်းကအယောင်တက်တော့ဖြစ်နေရမျိုးလေးတွေ။နောက်ပြီးတော့ဒီ display size ကြီးကြီးလေးကိုကျွန်တော်ကတော့အဓိကထားပြီးတော့ရွေးချယ်ပေးပြလိမ့်မယ်။လူကြီးတွေကိုဖုန်းဝယ်ပေးဖို့အတွက်ကျွန်တော်ကသူတို့နေရာကိုဝင်ရောက်ပြီးတော့ခံစားပြီးတော့မှသာသူတို့ကိုကူညီပေးလို့ရမှာပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုကကြိုက်တဲ့ဟာကိုအဓိကထားပြီးတော့သူတို့ကိုဖုံးဝင်ပေးလိုက်မယ်ဆိုရင်သူတို့အတွက်လည်းအဆင်ပြေမှာမဟုတ်ဘူးအဲ့အဲ့အရင်နဲ့ပြောင်းပြန်ပေါ့နော်စန့်ကျင်ဘက်လူငယ်တွေကြတော့ထူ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 ပြောစရာတော့မရှိပါဘူးဘာလို့လဲဆိုတော့လူငယ်တွေကတော့ကိုတွေဘာကြိုက်တယ်ဘာသုံးတတ်တယ်ဆိုတော့တော်တော်များများသိထားကြတယ်ဒါပေမဲ့တချို့ကလည်းမသိဘူးမသိဘူးဆိုတာကျွန်တော်ဘယ်ဖုန်းလေးဝယ်ရမလဲလာပေးတယ်ဒါပေမဲ့ကျွန်တော်ကဘာအဓိကကျွန်တော်ကဘာအဓိကသုံးမှလဲသူတို့ပြန်ပြီးလိုက်တဲ့အခါမှာသူတို့ကိုတိုင်းဘာကိုသုံးလဲဆိုတော့တိတိကျကျanswer တခုမရှိသေးဘူးပေါ့နော်ဆိုလိုချင်တာကကျွန်တော်တို့လူငယ်တော်တော်များများကတော့ data box ဒီ battery capacity များများပါတာတွေ battery အကြာကြီးခံတာတွေ performance ကောင်းတာတွေ now first charging ပါတာလေးတွေ and display resolution ကောင်းတာလေးတွေနောက်တော့ဖြစ်ကကြိုက်တတ်ကြတယ်ဒါပေမဲ့အရေးကြီးဆုံးတစ်ချက်ကိုကျွန်တော်နိုင်ငံမှာထဲမတွက်ကြရတဲ့သူတွေတော်တော်များများရှိသေးတယ်အဲ့ဒါတခြားတော့မဟုတ် security ပေါ့နော်ကျွန်တော်ဒီလိုဖွံ့ဖြိုးတဲ့နိုင်ငံမဟုတ်ပါဘူးတခြားဖွံ့ဖြိုးတိုးတက်ပြီးတော့အနောက်နိုင်ငံတွေမှာမှပဲဒီ privacy နဲ့ပတ်သက်တာတွေ security နဲ့ပတ်သက်တာတွေ data အခိုးခံရတဲ့အစဖြစ်အဲ့လိုဖြစ်ရတဲ့များစွာရှိနေသေးတယ်ဆိုတော့ကျွန်တော်ဖုန်းဝယ်မယ်ဆိုရင်လည်းဒီ privacy and security ကလည်းအရေးကြီးတဲ့အခန်းခဏမှာပါသေးတယ်အဲ့တော့လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ဖုန်းဝယ်မယ်ဆိုရင်အဲ့တစ်ချက်ကိုလည်းထည့်တွက်ဖို့တော့ကျွန်တော်ကတော့တိုက်တွန်းခြင်းတယ်အဲ့တော့ဘာပဲဖြစ်ဖြစ်ဒီ security နဲ့ပတ်သက်လို့ကတော့ဒီ3ဆိုဒီမှာပိုတီလိုဒီမရှိပါတော့အားလုံးပဲဒီ security ဘက်ကိုရေးဆက်ဖို့လိုလိမ့်မယ်အဲ့နောက်တစ်ပိုင်းကတော့ကျွန်တော်အခုလက်ရှိဖြစ်ပြနေတဲ့ကိစ္စရယ်ပေါ့နော်။ဘာကြီးလဲ။ smartphone တွေကို Chinese smartphone တွေကို bankrupt လုပ်မယ်ဆိုတဲ့ကိစ္စ။ Okay Chinese smartphone တွေကို bankrupt လုပ်ပြီးကျွန်တော်ဘာကန်ကြမလဲ။အများကြီးယူချက်တယ်မရှိဘူးကျွန်တော် local မှာဆွဲထုတ်လိုက်မယ်ဆိုရင်ရှင်းတယ် Samsung ရှိမယ်။နောက် iPhone ပေါ့နော် iPhone ရှိမယ်။တခြားသော phone brand တွေလည်းရှိသေးတယ်။ဥပမာဒီ Google Pixel Sony စသဖြင့်ပေါ့နော်။ Google Pixel တို့ Sony တို့ဆိုဒီမှာလည်းသူ့အနေနဲ့သူဟက်ဘောအမာဂန်ဖန်လေးရှိပြီးသား။ဒါပေမဲ့တခုရှိရပါဘောနော်ဒီ pad တွေဒီ spare pad ပစ္စည်းလေးဘာလေးရော never ever ရှာတတ်တယ်ဒါပေမဲ့အဲ့လိုလူမျိုးတွေကလည်းအဲ့လိုဟာတွေကိုသိပြီးတော့စိတ်ဝင်စားမှာမဟုတ်ဘူး။အဲ့တော့နောက်တစ်ချက် iPhone ပဲလှည့်မယ်ဆိုရင်လည်းသူ့ဈေးထဲနဲ့သူရှိနေတဲ့အတွက်ဒါဝယ်လူတိုင်းဝယ်ကင်နိုင်ဖို့ကပြဿနာတစ်ရက်အနေနဲ့ရှိနေသေးတယ်။အဲ့တော့ကျွန်တော်ဒီချက်ပေါက်ဆွဲထုတ်လို့ရမှာ Samsung တစ်ခုပဲကြံလိုက်မယ်။ Samsung ကလည်းရှင်းပါရဲ့သူ့အရင်ကတည်းကဒီသူ့ brand နဲ့သူ့ရဲ့အမာဂန်ဖန်အနေနဲ့သူရှိပြီးသား brand တစ်ခု။ဒါပေမဲ့အခုဒီ video မှာတော့ကျွန်တော်တလက်စားတယ်ပဲ buyer guide လေးလုပ်နေတဲ့သဘောအနေနဲ့ပေါ့နော်ဒီ Samsung ဖုန်းတွေတွေရွေးမယ်ဆိုရင်ဘယ်ဖုန်းတွေရွေးမလဲဆိုတာကိုထည့်ပြီးတော့ပြောပြသွားမယ်။အော်ဒါနဲ့လမ်းကြုံစကားမဆက်ပါတော့ကျွန်တော်တို့ဒီ Samsung ဖုန်းတွေမှာကြားဘူးကြပါလိမ့်မယ် Main Korea နဲ့ Main VN ဆိုပြီးနှစ်မျိုးရှိလိမ့်မယ်အဲ့နှစ်ခုကတကယ်တော့ဒီထုတ်တဲ့နေရာပဲကွာသွားတာဗျဖုန်းတွေက quality ကအတူတူပဲ specification တွေကတော့ Korea spec နဲ့ဒီကိုရောင်းချင်တဲ့ခါနဲ့ဒူဂျီမတူလိမ့်မယ်ပေါ့နော်ဥပမာ Korea မှာ Qualcomm ဘာညာသုံးမယ်ဒီမှာဒီ design တော့ easy တော့စသဖြင့်အလိုဟာသုံးမယ်ပေါ့နော်အဲကိုရီးယားမှာရောင်းတဲ့အကြောင်းအရာလေးဒီမှာအငြင်းတွေရကြမှာရမယ်ဆိုတာလေးတွေတော့ရှိတတ်တယ်။ Samsung လိုမျိုးဖုန်းတွေကိုမတူညီတဲ့နိုင်ငံတွေမှာထုတ်တာကဒါဘာပြဿနာမှမရှိဘူးနော်။အဲ့လိုမျိုးတခြားကုမ္ပဏီတွေလည်းလုပ်တယ်။ဥပမာ Apple ဆိုရင်အခုနောက်ပိုင်း iMac တွေကိုဒီ Thailand မှာထုတ်မယ်ဆိုပြီးတော့တည်င်းတွေထွက်လာတယ်။ iPhone တွေကို Vietnam မှာထုတ်မယ်ဆိုပြီးတော့တည်င်းတွေထွက်လာပြီ။ဆိုတော့ဒါအထူးသဖြင့်တော့မဟုတ်ဘူးနော်။ကျွန်တော်ဘယ်နိုင်ငံမှာပဲထုတ်ထုတ်ဥပမာကိုရီးယားပဲထုတ်ထုတ် Vietnam ပဲထုတ်ထုတ်ကျွန်တော်ကိုင်ရတဲ့အခြေတွေ့ရတော့ဘာမှကွာနေမှာမဟုတ်ဘူး။ပြီးတော့ Samsung ကလည်းကျွန်တော်တို့မြန်မာနိုင်ငံကိုဖုန်းတွေအများကြီးတွင်းတဲ့ကုမ္ပဏီတဲမှာပါတယ်။Galaxy A series တွေ Galaxy S series တွေအခုနောက်ပိုင်းဆိုရင်ဒီ Galaxy Z4 35G Z5 35G လိုမျိုးဖုန်းတွေလည်းပါတယ် Galaxy A series ဆိုရင်ကျွန်တော်တို့ဒီနှစ်သိန်းရောက်ပေါ့နော်ဈေးသက်သာရဲ့နှစ်သိန်းရောက်ဖုန်းကနေပြီးတော့ Premium Mid Range တောင်းတီကို segment အစုံထုတ်ထားတာအဲ့တော့ကျွန်တော်လူကြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်ဒီ Galaxy A series ရဲ့မှာရွေးချယ်စရာတွေကအများကြီးဖြစ်နေပြီဥပမာပြကျွန်တော်လူကြီးတွေတို့ဝယ်ပေးမယ်လူလူရှိရှိမဲ့လိုချင်လဲဆိုရင် A02 လိုမျိုးဖုန်းလေးတွေရှိတယ်အဲဒီတက်နည်းနည်းလေးပိုကောင်းချင် A02S ကိုရွေးလို့ရမယ်ဒါမျိုးလေးပေါ့ကိုယ့်အရင်ကလေးတွေနောက်ပြီးကျွန်တော်အခုမှဖုန်းဆက်ကင်မယ်ဆိုတဲ့သူတွေအတွက်ဆိုရင်လည်းဒီ Galaxy A12 လိုမျိုးဖုန်းလေးတွေကအဆင်ပြေတယ်ဈေးလည်းအရင်မများဘူး
display လည်းကြီးမယ် battery လည်းဒီ capacity များရယ်ပေါ့နော်အဲ့လိုဖုန်းလေးဒီထက်နည်းနည်းပိုကောင်းတာမျိုးလည်းကျွန်တော်ဒီ Galaxy A series ထဲမှာရှိသေးရတယ် A22 တို့ A32 တို့အဲအဲ့ဒါမှမအားမြတ်သေးဘူးဒီထက် performance ပိုကောင်းတာလေးလိုချင်တယ်ဆိုရင်လည်း A52 A72 အဲ့လိုကောင်းမျိုးလေးရှိအောင်မယ်အဲ A52 တို့ A72 တို့ဆိုရင် performance လေးလည်းပိုကောင်းလာပြီအခုနောက်ပိုင်းဆိုရင်ဒီ display မှာလည်း 90Hz လိုမျိုးပါလာပြီ battery capacity လေးကြီးလည်းများတယ်ဆိုတော့ဒီကောင်းလေးလည်းကျွန်တော်တို့ရွေးချယ်စဉ်းစားသင့်တဲ့ဖုန်းလေးထဲမှာပါတယ်ပြန်ရအပြင်ကို Galaxy A52 တို့ A72 တို့ဆိုရင်ပန်ရှိုး display လေးနဲ့ဖြစ်သွားပြီးအဲ့အပြင်ကို IP67 ရေဆိုးခံမဲ့ရေစိမ်ခံမဲ့အဲ့အပြင်ကို stereo speaker ရလည်းပြန်ပါလာရဆိုတော့ဒါ Galaxy A52 A72 လေးလည်းတော်တော်လေးမှတ်တဲ့အထက်မှာပါတယ်ပြန်ပြီးအချင်းချောင်းမယ်ဆိုရင်ဒါဒီ Galaxy A series ထဲမှာရင်ကိုရွေးချယ်စရာတွေအများကြီးပဲစိတ်ကြိုက်ယူလို့ရတယ်အဲအဲ့လိုမှမဟုတ်သေးဘူးကိုက flagship phone ကိုကိုင်နေတာဆိုရင် Samsung ရဲ့ Galaxy S series တွေကလည်းကျွန်တော်မြန်မာနိုင်ငံ officially ဝင်နေဥပမာဆိုရင် Galaxy S21 Ultra စသဖြင့်ပေါ့နော်အဲ့လိုအများကြီးပဲအဲ့ထဲမှာအကောင်းဆုံးဆိုရင်တော့လောလောဆယ် Galaxy S series ထဲမှာ Galaxy S21 Ultra လေးကတော့အမိုက်ဆုံးကင်မရာကောင်းမယ် display ကောင်းမယ် audio ကောင်းမယ် performance ကောင်းမယ်စသဖြင့်ပေါ့နော်ဒီ Galaxy S21 5G Ultra လေးဆိုရင်လည်းဒါ flagship တွေထဲမှာတော်တော်ကြီးကိုခေါ်တဲ့ဖုန်းတွေမှာပါတယ်ပြီးတော့အခုလူတိုင်းစိတ်ဝင်စားနေတဲ့ဒီ Galaxy Z Flip app ကလည်းရှိသေးတယ် Z4 3တို့နောက်ပြီး Z Flip တို့ဖုန်းတွေပေါ့နော်ဒီလိုဖုန်းတွေကတော့ရှင်းတယ်Samsung ကဘယ်လို brand လဲဆိုတာကိုအတိတ်ပဲဖော်ပြနေတဲ့ဖုန်းတွေဆိုတာကျွန်တော်တို့ Z4 35G နဲ့ Z Flip 35G မှာထင်တာမြင်တာတွေ့ရတယ်။တခြားဘက်ပြောရမယ်ဆိုရင် Samsung ရဲ့ brand power နဲ့ reputation တက်စီတဲ့ဖုန်းတွေအလွယ်ပြောရရင် Samsung ကိုလူကြိုက်များစေတဲ့ brand image တက်စီတဲ့ဖုန်းတွေလို့လည်းပြောလို့ရတယ်။အခုဆိုရင် Samsung ကဒီ foldable ထုတ်လာတာဒီ Z4 series ဆိုရင်ဒါ3နှစ်ရှိသွားပြီပေါ့နော်။ပထမဆုံး Z4 1လေးကနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံကို Samsung ကရောက်အောင်လဲတည်ပေးခဲ့တယ်အဲဒီမှာတက်နိုင်တဲ့သူတွေစိတ်ဝင်စားတဲ့သူတွေတော်တော်များများလေးကန်ဝင်ရတယ်အဲ့ဒီထဲမှာကျွန်တော်လည်းပါဝင်ပါတော့ကျွန်တော်ကတော့ခဏကန်ဝင်ရအောင်ပြောတာပါပြီးတော့ foldable တွေကိုအလွယ်စဉ်းစားကြည့်မယ်ဆိုရင်တော့ကျွန်တော်ဖုန်းလော့ကထဲမှာမတူတဲ့အကြောင်းလေးတွေကိုတေချာလုတ်ပြနိုင်တဲ့ဖုန်းတွေလို့မြင်တယ် Samsung ကသူတို့ဒီလောက်ထိလုတ်ပြနိုင်ပါရဲ့ဒီလောက်ထိဖန်တီးပြနိုင်တယ်ဆိုတော့ကျွန်တော် 43 ရေနောက်ပြီး 53 လို့ဖုန်းတွေမှာကောင်းကောင်းကြီးခံစားရတယ် foldable ဖုန်းတွေကအကောင်းစား8တလုံးဒါမှမဟုတ်ကပတ်တစ်ချောင်းလို့မျိုး luxury ပစ္စည်းတစ်ခုဖြစ်တယ်လို့ပြောမယ်ဆိုရင်လည်းဒါဒစိမ့်တစ်ပိုင်းမှန်ကောင်းမှန်လိမ့်မယ်foldable phone တွေကဒီပညာအသင်ဆောင်ကိုတုံးကျင်တဲ့သူတွေဒါမှမဟုတ်ဖုန်းတွေကိုတာမန်ထက်ထူးနေတာမျိုးကိုမှကြိုက်တဲ့သူမျိုးတွေအတွက်ထုတ်ထားတယ်လို့ပြောရင်လည်းဘယ်သူမှတော့ငြင်းမယ်လို့မထင်ဘူးပြီးတော့ Samsung phone တွေမှာကောင်းတဲ့အချက်လေးတွေပေါ့နော်ကိုယ့်တို့အတုံးဝင်မဲ့ဟာလေးတွေဒါ Samsung phone ဝယ်ကင်နေတဲ့သူတွေကျွန်တော်စမ်းသင့်တဲ့ feature တွေကိုနည်းနည်းပြောပြသွားဖို့ရှိတယ်အဲ့ဒါတခြားတော့မဟုတ်ပြဒီဥပမာကျွန်တော်ခုနကပြောသွားခဲ့ဒီအရေးကြီးရဆိုရယ် security ဘက်ပေါ့နော် security ဘက်မှာဆိုရင်ကျွန်တော်ဒီမှာထုတ်ထားတဲ့ Samsung Notch ပေါ့နော်နောက်ပြီးတော့ဒီ VPN လိုမျိုးကိုယ့်တို့Samsung ဖုန်းကနေပြီဆိုရင်ဒီလာလေးတွေကဘေးရင်ပါလာတယ်အဲ့ဒါလေးကိုလည်းကောင်းကောင်းအသုံးချတတ်အောင်လေ့လာဖို့လည်းလိုသေးတယ်။သုံးရတာလည်းအရင်မချုပ်သေးဘူးအဲဒီ local support ကိုလည်းမေးလို့ရတယ်ဘာမှအားနာနေကြမလို့ကိုကဒီဖုန်းတစ်လုံးကိုဝယ်ထားတာသူတို့စီက service အပြည့်အဝပြန်ဝင်ရှိတယ်အဲ့တော့ဒီကနေဒီ feature စီသိကျင်နေဆိုရင် Samsung က live chat တွေပါတယ်မှာကောင်းကောင်းကြီးစိတ်ကြိုက်သွားမေးလို့ရတယ်။ပြီးတော့ Samsung က premium care ဆိုတာရှိသေးတယ် premium care service ရယူဖို့အတွက် Samsung ကဖုန်းရဲ့ model အပေါ်မူတည်ပြီးတော့ခွဲခြားထားတယ်ပေါ့နော်။ premium care service ဆိုတာဘာလဲအကယ်၍ကျွန်တော်တို့ကိုယ်ကိုင်နေတဲ့ Samsung ဖုန်းတစ်လုံးကပြတ်သွားခဲ့ပြီပေါ့နော်ဥပမာဒီ hardware ပဲဖြစ်ဖြစ် software ပဲဖြစ်ဖြစ်လစ်သွားခဲ့ပြီဆိုလို့ရှိရင် Samsung ကဒီသူတို့အိမ်နိုင်ငံရောက်ဒီဖုန်းကိုလာရောက်ပြုပြင်ပေးတယ်တထိုင်နဲ့အဲ့လိုမျိုးတထိုင်နဲ့လာရောက်ပြုပြင်ပေးတဲ့ service ကိုဝန်ဆောင်မှုမျိုးကိုလောလောဆယ်မှာတော့ရန်ကုန်နဲ့မန္တလေးအတွက်ပဲလုပ်ပေးသေးရလို့သိရတယ်။ Okay အဲ့ဒါအပြင်ကိုအိမ်နိုင်လာရောက်ပြုပြင်ပြီပေါ့နော်အဲ့လိုပြုပြင်တဲ့နေရာမှာအဆင်မပြေသေးဘူးယူသွားပြီးပြင်ပါရမယ်ပစ္စည်းပိုင်းလည်းဝတ်ရှိမယ်ဆိုရင်သူတို့ကဒီဖုန်းလေးကိုယူသွားတယ်ဒီတော့ပြင်ပေးတယ်ပြင်ပြီးပြီးအင်တာနက်ရောလာရောက်ပြန်ပေးတယ်အဲ့လိုမျိုးအင်တာနက်ရောလာရောက်ပြန်မပေးခင်အချိန်တွင်းတော့မှကို့မှာတော့မဖုန်းမရှိဘူးဆိုရင်လည်းသူတို့ကဖုန်းတစ်လုံးငှားပေးထားသေးတယ်ဆိုတော့အဲ့လိုမျိုးဝန်ဆောင်မှုကတော်တော်ကြီးကိုမိုက်တယ်ပေါ့နော် Samsung ကဒီလိုမျိုး premium ကဲဝန်ဆောင်မှုအပြင်တခြားဝန်ဆောင်မှုတစ်ခုရှိသေးတယ်အဲ့ဒါ no worry crap ပေါ့နော်ဥပမာကိုယ့်ရဲ့ဖုန်းကလွတ်ကျသွားတာမတော်တဆကွဲသွားတာမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးဖြစ်သွားခင်ပစ္စည်းဘောလက်ခအပါ 50% လေးရှော့ပေးတဲ့ no worry crap ဆိုတဲ့ဝန်ဆောင်မှုကလည်းရှိသေးတယ်ဒါကိုလည်းသူတို့တတ်မှတ်ပေးတဲ့ဖုန်းမော်ဒယ်မှာရနိုင်မယ်လို့သိရတယ်အဓိကကတော့ကျွန်တော် flagship line နဲ့ affordable တွေမှာဒီလိုမျိုး service တွေရနိုင်မယ်လို့သိထားတယ်အဲ့တော့အသေးစိတ်ကိုတော့ Samsung မြန်မာမှာတွားရောက်ပြီးတော့ဟာမနာတဲ့မိကြီးဘူးတိုက်တွန်းချင်တယ်ပေါ့နော်ကိုကတော့ဒါ A52 ဒါမှမဟုတ် A72 လို့ဖုန်းမျိုးဝယ်မယ်ဘယ်လိုမျိုး service တွေပါမှာလဲဒါမှမဟုတ်ကိုကဒီ S series တွေကဝယ်မယ်ဒါမှမဟုတ် affordable ဖုန်းတွေဝယ်မယ်ဘယ်လိုမျိုး service တွေပါမှာလဲဆိုတာဖုန်းတစ်လုံးမဝယ်ခင်ကျွန်တော်ကတော့တေချာပေါ့မင်းမြန်လေးလာစုံစမ်းပြီးမှဝယ်ဖို့ကိုတော့တိုက်တွန်းချင်တယ်အဲ့တော့အခုကျွန်တော်ပြောနေရတဲ့အကောင်လုံးကဒီ Samsung ဖုန်းကိုင်နေတဲ့ဆိုတဲ့သူတွေအတွက်အားလုံးတီဗီသားဖြစ်နေတော့ဘယ်လိုထင်လဲဒီဗီဒီယိုအချင်းချင်းလိုက်မယ်ဆိုရင်တော့ဒါ Samsung ဖုန်းကိုယ်မယ်ဆိုတဲ့သူတွေအခုမှဒီ Samsung brand ကိုကိုင်မယ်ဆိုတဲ့သူတွေအတွက်အနည်းနဲ့အများတော့တစ်စိမ့်တစ်ပိုင်းအထောက်အကူဖြစ်နေမယ်လို့ထင်တယ်အဲ့တော့ခင်ဗျားတို့ရောကိုယ့်ရဲ့ပတ်ဝန်းကျင်မှာဖုန်းတစ်လုံးဝယ်ဖို့စဉ်းစားနေတဲ့သူတွေရှိရဆိုရင်
နောက်ဘလိုမျိုးဖုန်းတွေကိုရွေးချယ်ပေးလဲဘလိုမျိုးအချက်လက်တွေကိုကြည့်ဖို့တိုက်တွန်းပြလဲဒါမှမဟုတ် Samsung ဖုန်းတွေကရွေးတော့မယ်ဆိုရင်ရောဘလိုဖုန်းလေးတွေကိုကြိုက်လဲကျွန်တော်လက်ရှိကင်ထားတဲ့ Z4 3 5G ပေါ့နော်ဒါခဏငှားတာပါသူတို့ငှားတာဖုန်းလေးကိုကြိုက်တယ်အကယ်၍ခမောင်းနဲ့ကျွန်တော်နဲ့အကြိုက်ချင်းတူရယ်ဆိုရင် Cheers လို့ပြောရင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ဗျ